7-2
me bien, ¿no? ¡Wow! ¡Qué gusto de no! ¡Ey, chunero! ¡A mí está beba! ¡Ey, chuba! ¡Vive ahí, ¿no? ¡Wow! ¡Nine, tú, qué payo, ¿no? ¡Wey! ¡Vale, ¿no? ¡Tú, un daima! ¡Un daima, ¿no? Achegale, ay, tú a ver. Ay, se va. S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 e va. Achí. Oh. Achí. Oh, no, no, sí. Nada. Ya no. Tú, ya no.
ကူကွန်တော့7ဟုတ်ဖြစ်သွားပြီပါနော်7ဟုတ်ပါပါဘူးသားရုံးကန်တွေ့နေရတယ်ရေဘဘိုးထုတ်လာတော့ရောက်သွားပြီနော်ဟိုးအဲ့ဒီ8ဟုတ်ဖြစ်သွားပြီပါနော်8ဟုတ်ပါဗျာဟာဒီပါ8ကဲစပါလိုက်ဟိုးဝင်ကြတယ်ဗျာနော်အဲ့တော့ဟုတ်လိုက်ပါ先吧我看见好哦真厉害吧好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 厉害吧ဟုတ်ဖြစ်သွားပြီဟောဘောလုံးပဲလားဒီဘူးမကင်လဲလို့လဲပါလုတ်ပြီအဲ့မှာဒီပြလုတ်ပြောရာရာချေရမထွက်နိုင်ဘူးနိုင်ပါလေဟဲ့ဒါစမဟုတ်မြန်နေပြနော်စင်ကြီးလက်ကိုစင်ဟုတ်သွားတာသဘေချေတူကိုပြတ်ရာလေးနော်တူကိုပြတ်စေညိုအင်းလေးရနေကြတာဗျာဟေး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 
အဖေအောင်ဆုံးစားပေးဖြစ်မှာဟိုအောင်တနိုင်စိုးစီးရောပဲပြန်လဲခြေပနိုင်မှာကိုစောင့်ကြည့်ရမယ်အဖေစားပေးပါအားရစေအပေါ့ပေါ့တော့ပါအားရစေအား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 ပေါ့